အားလုံးပဲမင်္ဂလာပါကျွန်တော်တို့ MM Daily Talk ရဲ့ကျွန်တော်ကျွန်တော်ဒီနေ့ Coffee Break မှာကျွန်တော်ပြင်ပြမယ့်အရာလေးကတော့ Coffee ပဲဖြစ်ပါလိမ့် Coffee Break ဆိုတာ Coffee နဲ့မှနေ့သားလာရှိအောင်ကျွန်တော်တို့ဒီကမ္ဘာပေါ်မှာ Coffee Break အခြေခံအချိန်မှာတတ်မှတ်လဲနေကြီး3နာစံတော်ချိန်မတူတဲ့နိုင်ငံတိုင်းလိုလိုပါနေကြီး3နာဆိုချိန်နေ့သော Coffee Break ကို15မိနစ်တခုနိုင်ဝယ်ပေးလိမ့်ရှိအောင်အဲအဲ့တော့ကျွန်တော်က Coffee ရဲ့တသက်နာကိုဒီနေ့ခွင့်ပြပါမှာဖြစ်ပါကော်ဖီတွေ့နေမှာအခြားသောဒီကော်ဖီ break မှာတီးလို့ဒီကကိုလာတော့တပိတ်ပြီးလေရှိနေတာ။ဒါပေမဲ့ကျွန်တော်ကတော့ဒီနေ့ကော်ဖီကိုအဓိကထားပြီးပြင်ရမှာဖြစ်ပါတယ်။ကျွန်တော်ကော်ဖီတောက်ပါတဲ့အချိန်ကဘာလို့3နိုင်လို့သတ်မှတ်ပြီးထားလဲ။ကျွန်တော်တနေ့ကအလုပ်လုပ်တဲ့အချိန်မှာဒီ3နိုင်လောက်လို့ပေးမဲ့နည်းနည်းတူဖန်ရှင်ပြီးတူစတ်ပြီးတူဖြစ်လာတယ်။အဲ့ချိန်မှာကျွန်တော်ကဖေးနဲ့ပါတဲ့အရာတစ်ခုကိုတောက်ရတယ်။ဒီလိုဟာအဲ့ဒီစိတ်ကိုပြေလျော့သွားပြီးတော့အလုပ်ကိုကောင်းအောင်ဆက်လုပ်လို့ရတယ်ကျွန်တော်ကြောက်ပါတယ်။ကျွန်တော်ကတော့ကဖေးနဲ့ကိုကော်ဖီရတယ်ကျွန်တော်ညိုက်ပြီးဖြစ်ပါတယ်။ကော်ဖီကိုကျွန်တော်ဒီဂိမ်းမိုင်းဆိုကျွန်တော်ကော်ဖီကိုကပ်ပူချီနိုဆိုတဲ့လို့ကော်ဖီကိုတောက်တယ်။ဒီကျွန်တော်ကော်ဖီနဲ့အကြောင်းပြောရဲဆိုတာကျွန်တော်တနေ့ကိုကော်ဖီ၃ခွက်တောက်တယ်။ပညာရှင်တွေကလည်းတနေ့ကိုကော်ဖီ၃ခွက်တောက်တာအနေနဲ့ရှိလို့ပြောတာရှိပါလေ။အဲကြတော့ကျွန်တော်တောက်တဲ့ကော်ဖီ၃ခွက်အကြောင်းတော့ဒီလိုရှင်းပြ။ကျွန်တော်တောက်တဲ့ကော်ဖီ၃ခွက်ကဘယ်နှပိုင်းကိုကျွန်တော်အမေရိကန်လို့ဆိုတဲ့လို့မပါတဲ့ဘလက်ကော်ဖီတောက်တယ်။အခုဒီလိုနေဂိမ်းမိုင်း၃ lain ကော်ဖီ break ဆိုတဲ့ကပ်ပူချီနိုလေးကိုတောက်တယ်။အဲညမအိတ်ညပိုင်းကျွန်တော်ပို့ပို့တဲ့ချိန်ပါညပို့ပို့တဲ့ချိန်တော့ဖေးကိုကြည့်တဲ့ချိန်ကလည်းတော့မိုခါဆိုတဲ့ချောကလက်နဲ့ကော်ဖီနဲ့ပြောတဲ့ကော်ဖီကိုတောက်ဒါပေမဲ့ကျွန်တော်၃ချိန်ကမှကျွန်တော်ကော်ဖီကိုဟော့ကော်ဖီတောက်မှာလို့ဆိုတော့လေးထွေးနဲ့အရတာလူအတွက်ခံစားရတာဘယ်လိုစီရင်ပြီးတော့ကောင်းမွန်နေလို့ကျွန်တော်စားရွယ်ကျွန်တော်ကော်ဖီဆိုဘူးပဲတောက်တယ်โอเคဆက်ပြီးပြောရရင်ကော်ဖီကကျွန်တော်တို့လူခန္ဓာကိုဗတ်တာပေါ်တဲ့ဘုံတိုင်းကဖိနဲ့လေးပြင်းပြင်းညာသုံးချလိုက်ရပါတချို့လူတွေကတော့ကဖိနဲ့နဲ့ပြည့်တယ်လို့ရှိတယ်။အဲ့လိုလူမျိုးကတော့ကော်ဖီရောကဖိရောကိုကိုလာကိုဆောင်ပေးရပါတယ်။ဒါပေမဲ့ကျွန်တော်ကတော့နေ့စဉ်နဲ့အနေနဲ့ကျွန်တော်ကော်ဖီ၃ခွက်တောက်တာကျွန်တော်လည်းခဏချိန်လေးကျွန်တော်တောက်လုံးပါလေ။ကော်ဖီတောက်တဲ့အတွက်ကျွန်တော်မနက်ခင်းဆိုလို့ရှိရင်ခေါင်းပုံစံလုပ်ထားတယ်။ဒီကိပိုင်းလေးအလုပ်တွေအုံမြေစွာလုပ်နိုင်တယ်။ပြီးတော့ညကျွန်တော်တို့ညနိုင်ထောက်နေပါလေ။ဆိုရင်ကျွန်တော်ကတော့ဟောနိုင်တည်တည်ဖြတ်စီးပါတော့ကျွန်တော်တို့ဒီကော်ဖီတောက်ထားလို့ရှိရင်ကျွန်တော်တို့ခဏဘူးစ်ဖြစ်အဲ့ကြတော့ကျွန်တော်တို့ခန္ဓာကိုယ်အတွက်လိုအပ်တဲ့ပုံစံကိုကျွန်တော်ကတော့ဒီနေ့တော့တော့လေပရိသတ်ကြီးကလည်းဒီကော်ဖီနဲ့ပတ်သက်ပြီးတော့မျှဝေခြင်းကြီးဟောမှာ comment လေးပေးခဲ့လို့ရတယ်ပြီးတော့ကျွန်တော်တို့ရဲ့ YouTube ကိုဒီဘက်မှာ subscribe ပေးခဲ့ပါပြီးရင်ဒီဘက်မှာတော့ကျွန်တော်တို့ Facebook မှာ like and share လေးပြုလုပ်ခဲ့တာလို့ကျွန်တော်ကနေတော့ပြန်ရိုက်ခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်MM Daily Talk ကနေနှုတ်ဆက်ပါတယ်